အပိုင်ပြင်ပြီးတော့ဗဇက်ကောက်ထည့်ပြီးဝါးပလိုက်ပြီးအဲ့မျိုးမဟုတ်ပဲနဲ့ရှာလေးကနေအဲ့ဒီအရသာလေးကိုတခုချင်းနေခံစားပြီးတော့ဇိန်ခံတာပေါ့ဒီလားအဲ့ဒီဘယ်လိုပဲပြောဒါဇိန်ခံတဲ့ဘက်ကိုသွားဟောအဲ့တော့အဲ့ဒီအစားတောက်ကိုသူကအမှုပညာအနေနဲ့ခံစားပြီးတော့အစားတောက်ကိုစားကြည့်လိုက်အဲ့ဒါဆိုရင်ရုပ်က emotion ကသူ့အတူဖြစ်လာတော့လက်ဒရက်ခေါ်ပြီးတော့ရိုက်တဲ့ဗီဒီယိုဖိုင်လေးပဲဖြစ်နိုင်တော့ကျွန်တော်တယောက်တည်းတော့မဟုတ်တော့ပဲနဲ့မျိုးဆက်သစ်တွေနဲ့အတူတူတွဲတဲ့group like ကြီးပေါ့အဲ့လိုမျိုးကြီးသွားစားတဲ့ဟာမျိုးတွေတော့ကျွန်တော်လုပ်ဖို့တော့ရှိပါတယ်ပရိသတ်အနေနဲ့ပဲစဉ်းစားအောင်เนาะတစ်ချိန်လုံးကောင်းတဲ့တော်ကြီးကသွားမယ်စားမယ်ရိုက်နေရဲတစ်ချိန်လုံးကောင်းတဲ့တော်ကြီးကမိသားစုပြန်ကိုရိုက်နေတယ်တစ်ချိန်လုံးကောင်းတဲ့တော်ကြီးကဓာကြီးပဲလုံနေရဲဆိုရင်ကျွန်တော်ကကျွန်တော်မကြည့်ချင်ဘူးမင်္ဂလာပါ။တေချာတခုကတော့ဒီလိုစားတောက်ဆိုင် restaurant တခုပေါ့နော်ဒီလိုမျိုးဟော့ပေါ buffet ဆိုင်ဒီဆိုင်ကဒီလောက်များတဲ့ media ပေါ်ပြီးတော့ပွဲလုပ်တာသာမမမြင်ဘူးပေါ့နော်။အဲ့ဒီအတွက်ခုလိုမျိုးဒါအောင် season နိုင်တဲ့ MD နဲ့တကွာဒါသူ့ရဲ့ဖွဲ့သားတွေအားလုံးကိုကောင်းယူပါရတယ်။ဒီလိုမျိုးလေးလေးသားသားနဲ့ပရိသတ်ကိုချပြတာ season လေးကိုမြင်ရတဲ့အတွက်ကျွန်တော်တို့လည်းအများကြီးဒီတက်ပုံပြီးတော့ supporting လုပ်ပေးပါမယ်လို့เนาะဟုတ်တော့သွားမယ်စားမယ်လို့တတိယပေးရသူတွေတယောက်ချင်းတွေလည်းကျေးဇူးများရွတ်တင်ပါတယ်ဟိုကျွန်တော်တို့ကုဒီမှတ်မိသေးတယ်ပြိဿတ်တွေပြောတာဖုန်းကြီးတွေကိုဗိုက်ဆောင်လုပ်တဲ့ကောင်းသူဟုတ်ကဲ့ဘယ်လိုပဲဖြစ်ဖြစ်ဝမ်းသာတဲ့ blogger တွေအများကြီးထွက်လာဖြစ်တဲ့တော့ဗောနော်အခုဆိုတော်တော်များတယ်ကျွန်တော်ဟိုတေချာကိုသွားပြီးတော့ကြည့်ရတယ်ဘယ်သူကဆိုပြီးတော့တော်တော်များတယ်ဗောနော်အဲ့တော့ဝမ်းသာတယ်ဒါပေမဲ့ဒီခုတော့ဟိုပါဗောရေရှည်အောင်မြင်ဖို့အတွက်သူတို့လည်းအကြံပေးနေပါတယ်ဗောအော်ဒီကြတော့ရတာခံတာကတော့လူပဲလေဘယ်သူမှဆိုရတာခံနိုင်တယ်ဆိုပေမဲ့ဘာကွာလဲဆိုတော့အဲ့ဒီဟိုဝိညာဉ်ပေါ့စိန်ပြီးတော့အစာအစာကိုဒိန်ခံပြီးတော့တဆင့်ချင်းကြီးလိုက်ပြီးတော့ခံစားတဲ့ခါမျိုးပေါ့နော်ပြောချင်တာကကျွန်တော်အစာစားတဲ့ခါမှာအဲ့လိုဗိုက်ပြင်ပြီးတော့ဗဇက်ကောက်ထည့်ပြီးဝါးပလိုက်ပြီးအဲ့မျိုးမဟုတ်ပဲနဲ့ရှာလေးကနေအဲ့ဒီအရသာလေးကိုတခုချင်းနေခံစားပြီးတော့ဇိန်ခံတာပေါ့ဒီလားအဲ့ဒီဘယ်လိုပဲပြောဒါဇိန်ခံတဲ့ဘက်ကိုသွားဟောအဲ့တော့အဲ့ဒီအစားတောက်ကိုသူကအမှုပညာအနေနဲ့ခံစားပြီးတော့အစားတောက်ကိုစားကြည့်လိုက်အဲ့ဆိုရင်ရုပ်က emotion ကသူ့အတူဖြစ်လာတော့เนาะအဲ့အိမ်မှလုံးကြည့်ပါအဲ့လိုတော့အဲ့တော့ဘယ်လိုပဲပြောတန်းပြီးပါစက်တဲ့ကောက်ထည့်ရတဲ့ဆိုင်အနံ့လေးမွေးတာကိုခံစားတယ်အဲ့အနံ့ကဘယ်လိုလေးလဲဆိုတော့စဉ်းစားလိုက်အောင်အတိသွားပြီဆိုတော့နောက်တစ်ခုနောက်တစ်ဆင့်ကိုသွားပြီးတော့ခံစားပါတော့အဲ့လိုမျိုးပေါ့ပြီးတော့မှစားပြီးသွားရင်တော့ဒီပါစက်ထဲတောက်ဝင်းကျင်မှာကြံခဲ့တဲ့ဟာလေးတွေရဲ့အရသာလေးတွေအမျိုးချလိုက်တဲ့နောက်ဆုံးကြံခဲ့တဲ့အရသာလေးတွေအဲ့အစားစိန်ခံနေဖို့လိုတော့အဲ့ဆိုရင်တော့အဲ့ဒီ emotion ရဗီဒီယိုရိုက်တဲ့အခါမှာကြာရင်ရေလည်းကြည့်ကောင်းအောင်နော်ငါကြည့်ကြတဲ့ယုတ်ကြီးတကယ်ဖြစ်တာပါတော့အဲသောမေဆာမေလိုမျိုးအဲ့လိုမျိုးအစားတောက်ကိုချော်ညာတဲ့ဟာမျိုးလှုပ်ရှင်သိရှိလာဆိုရင်လှုပ်ရှင်တယ်ဒါပေမဲ့တခုပဲကျွန်တော်ရဲ့ညိုသက်သက်ပေါ့နော်အဲ့လိုမျိုးကျွန်တော်တင်ပေးတဲ့ဒီပရဒနာတင်တန်းတို့ဘာလို့မှလာတက်တဲ့သူတွေကိုကျွန်တော်ကနေတွဲခေါ်ပြီးတော့ပဲအတူတူတွဲပြီးကျွန်တော်လက်တွဲခေါ်ပြီးတော့ရိုက်တဲ့ဗီဒီယိုဖိုင်လေးပဲဖြစ်နိုင်တော့မယ်ကျွန်တော်တယောက်တည်းတော့မဟုတ်တော့ပဲနဲ့ညိုသက်သက်တွေနဲ့အတူတူတွဲတဲ့group like ကြီးပေါ့အဲ့လိုမျိုးကြီးသွားစားတဲ့ဟာမျိုးတွေတော့ကျွန်တော်လုပ်ဖို့တော့ရှိပါတယ်အဲ့အဲ့ဒါတွေကတော့ကျွန်တော်ကြောင်းမှာဘယ်သူတွေကတော့တော်မလဲပေါ့တော်တဲ့လူတွေကိုကျွန်တော်လက်တွဲခေါ်ပါမှာဟုတ်တခြားနိုင်ငံတွေဂျပန်တို့စင်ကာပူin a tie တော်တော်များ VNN iPad တွေသွားပြီးရိုက်ကူးရေးရိုက်ခဲ့ပြီးတော့ဟိုဘက်ကတကယ်အစားတော့ဆရာကြီးနဲ့တွဲပြီးတော့ရိုက်ကူးရေးရိုက်ခဲ့ရတာလည်းအမှတ်တရပါဘောเนาะသူတို့ရှိရလည်းအများကြီးရပါဘောသူတို့ဆိုရင်တကယ်မနက်စာနေ့လယ်စာပြီးတော့ရေလောက်ပဲတောက်ပြီးတော့ရှာကိုအရန်တန်ဖို့ထားပါဘောเนาะဟိုဘယ်လိုပါတွေ့ကြရအဲ့လိုမျိုးရှာကိုတခုထိခိုက်ရတာခံတဲ့ဟာကိုထိခိုက်စေမဲ့ဟာကြီးလည်းရှောင်ပြီးတော့အဲ့လိုအငတ်ကြီးကြပြီးစားတာသူတို့ကသူတို့ရှိရဟာကြီးလည်းဟိုတော်တော်ကိုခင်းလဲချက်တက်တယ်ဗောနော်ကျွန်တော်ထက်အများကြီးတော်တဲ့လူတွေတွေ့ရအောင်အဲ့မှာနိုင်ငံခြားလူဟုတ်ပါဘူး။တေချာတကူကတော့ကျွန်တော်ကပရိသတ်အနေနဲ့ပဲစဉ်းစားအောင်နော်။တစ်ချိန်လုံးကောင်းတဲ့တော်ကြီးကသွားမယ်စားမယ်ရိုက်နေရဲ။တစ်ချိန်လုံးကောင်းတဲ့တော်ကြီးကမိသားစုပြန်ကိုရိုက်နေတယ်။တစ်ချိန်လုံးကောင်းတဲ့တော်ကြီးကဓာကြီးပဲလုံနေရဲဆိုရင်ကျွန်တော်ကကျွန်တော်တော့မကြည့်ချင်ဘူး။ကျွန်တော်အဲ့လိုပရိသတ်ကိုမယိုးတဲ့ဟာလေးတွေတစ်ခုပြီးတစ်ခုပေါ့ဟာဒီကောင်ထွက်လာပြန်ပြီ။ဟာငါတို့မဆိုးပါ entertainment အသစ်အခုအနေနဲ့ဒီကောင် creation လုပ်ပြန်ပြီဆိုတဲ့ဟာမျိုးကျွန်တော်အဲ့လိုပဲပေးခြင်းအဲ့တော့တောင်းတယုံနေရာတကာပါလဲကျွန်တော်ကကျွန်တော်ဟိုအဆင်မပြေဘူးလို့ထင်တာပေါ့နော်အဲ့တော့ကျွန်တော်ကပရိသတ်ကိုငနိုင်ကြွရင်ငါးရက်နေ့ပြန်ပြီးသူနိုင် okay အရင်ပရိသတ်ချက်သွားပြီဆိုရင်ခဏရက်လိုက်တယ်နောက်ထပ်မိုက်တယ်မိသားစုကြံပွဲထပ်လုပ်တယ်အဲ့လိုမျိုးပေါ့မတူတဲ့ဟာလေးလုပ်ခြင်းတာဒါပေမဲ့ခုလိုမျိုးကာလမှာအလုံးလုံးချင်းစိတ်ကိုမရှိတာဖြစ်တဲ့တော့ဘာမှမလုပ်ဘူး Facebook လည်းဘလောက်ဒီမတော့ဘူးကျွန်တော်ကကျွန်တော်စီးပွားရေးတသက်လုပ်နေဒါပေမဲ့2023ကျရင်ပရိသတ်တွေတောင်းဆိုတာများရင်တော့ကျွန်တော် content အစ်စ်တွေထုတ်ပြများပါတော့အော်ချင်းပရိသတ်တွေအားလုံးကအဓိကတော့ကျွန်တော်
ီးပွားရေးဘက်ကိုတော့တော့နည်းနည်းလေးတွဲပြီးတော့လုံးလုံးနေပါတယ်။အမှုပညာပိုင်းကတော့90%ကျော်ပဲဖြစ်သွားတာပေါ့နော်။ဒါပေမဲ့ခုနပြောသလိုပေါ့ပရိသတ်တွေကလည်းကျွန်တော်ကိုအလုပ်ကိုပြန်လုပ်ဖို့လက်တွဲခေါ်ရဲဆိုရင်တော့ကျွန်တော် content အစ်စ်တွေအများကြီးစဉ်းစားတာပါတယ်။အဲ့ဒါအရင်နဲ့နည်းနည်းဟို entertainment တစ်ခုအနေနဲ့ပရိသတ်ကိုလုပ်ပေးချင်ပါတယ်။ဒါပရိသတ်တောင်းဆိုမှာပါ။ပရိသတ်တောင်းမဆိုရင်ကျွန်တော်စီးပွားရေးပဲလုပ်မှာ။ကျွန်တော်ပရိသတ်တွေလည်းအားပေးတာကျေးဇူးအများကြီးတင်ပါတယ်။ဒီလက်ကောင်တော့လို့ဟာတာ Facebook ထဲမှာလာပြီးတော့ချိန်ဆက်တဲ့သူတွေကျွန်တော်ဖုန်းနံပါတ်ကိုသိပြီးတော့အမြဲတမ်းအားပေးနေတဲ့သူတွေအားလုံးသူတို့တောင်းဆိုတာများလာရင်တော့လုပ်ပေးပါမယ်နော်ကျေးဇူးတင်ပါတယ်ကျေးဇူးပါ